ရှင်ငယ်ချင်းများအားလုံးမင်္ဂလာပါဗျာ။ဘွယ်မခဲစားသလိုင်းကနေကြိုဆိုပါရဗျာ။ဒီနေ့ကျတော့တရုတ်တွေစားနေတဲ့ကြက်သွင်ဖြူအစိုင်းစိုင်းနီလေးကိုလမျှဝေတာပါ။တော်တော်များများလာရောက်မေးထားတဲ့ရှင်ငယ်ချင်းတို့တော့ကိုယ်တိုင်လောက်ပြီးတော့စားကြရအောင်နော်။โอเคยินซ้องตาก็จนเราเปลี่ยนได้ยังไม่ปัจจัยดิบาเนาะปัจจัยจรเนเน่เลบาเปียลอลุเลตาอาลวยบาเดเนาะตาจรตาจาเลบาเนาะท้ายลุสุยน้ําตาลโกรธลุขอบาเดเนาะปรมาสงเนาะจนเราจะตุนผิวก็เยใส่นะไปบาเมอมวยจี้ๆเดจนเรายวยทามาบ่เนาะปิ่งจนเราอคงขวาพี่รอติกาวบายยอออกบายยอจนเราဖြတ်ทาไปบาเมเนาะအကောင်လုံးကျွန်တော်တို့ဒီလိုမျိုးတွေလောက်ပေးပါမယ်ခွန်ခွာပြီးတော့ကောင်းပိုင်းရောအောက်ပိုင်းရောအကောင်လုံးဖြတ်ထားပေးပါမယ်ပြီးရင်ကျွန်တော်တို့ရေချောက်တော့အောင်ထားထားပေးပါမယ်โอเคကျက်သွင်ဖြူရေချောက်တော့ပြီဆိုရင်ကျွန်တော်တို့ပလင်းနဲ့လာထဲတော့ပါမယ်နော်ကျက်သွင်ဖြူထည့်ပေးပါမယ်ပလင်းလေးချောက်နေအောင်ပေါ့နော်ပြီးရင်ကျွန်တော်တို့တကြားထည့်ပေးပါမယ်တကြားကျတော့ဒီတကြားတောင်းရင်တော့ပိုအဆင်ပြေတယ်ပေါ့နော်တကယ်လို့ဒီလိုမျိုးတကြားမရှိဘူးဆိုရင်ရိုးရိုးတကြားတောင်းလေးရပါတယ်နော်โอเคပြီးရင်ကျွန်တော်တို့စားထည့်ပေးပါမယ်ပြီးရင်ဒါကရှလကာရေလေးပါเนาะရှလကာရေကြတော့သူစံနဲ့လောက်ထားတဲ့ရှလကာရေကိုကျွန်တော်တို့ယူပြီးသုံးမယ်เนาะโอเคပြီးရင်ကျွန်တော်တို့ရှလကာရေလေးတွေကိုထည့်ပေးပါမယ်โอเคပြောမယ်ဆိုရင်ဒီလာပါပဲเนาะချင်းငယ်ချင်းတို့လောလောတအားလွယ်ပါတယ်เนาะပြီးရင်ကျွန်တော်တို့ဖုန်းလောင်းပိတ်ထားပြီးတော့2ရက်3ရက်လောက်ကျွန်တော်တို့စိုင်ထားပေးပါမယ်เนาะโอเคပြီးရင်ကျွန်တော်တို့ထားထားမယ့်နေရာကျတော့ပုံမှန်လေးပဲเนาะရေကေးတိတာထဲမှာမဟုတ်ဘူးเนาะချင်းငယ်ချင်းတို့โอเคအခုကျွန်တော်ထားထားတာက3ရက်ပေါ့เนาะ3ရက်လောက်ဆိုရင်ဖြွေးပြီးတော့စားလို့ရပါပြီเนาะသူအရသာကျတော့နည်းနည်းလေးချိုချိုချင်းလေးပြီးတော့နည်းနည်းကျက်သွင်းဖြူခက်ရှင်းရှင်းလေးပေါ့เนาะကျွန်တော်လည်းတိတ်ရှင်းပြလို့မသိဘူးဗျာโอเคตาဆိုရင်စားလို့ရပါပြီเนาะချင်းငယ်ချင်းတို့ဒီတိုင်းစားလို့လေးရတယ်မမတို့နဲ့ပါတွေနဲ့သမင်းနေနေလေးစားလို့ရတာပေါ့เนาะလောလောတအားလွယ်ပါတယ်ဟောချင်းငယ်ချင်းတို့လိုက်လောက်စားကြည့်ကြရအောင်เนาะအပြင်မှာလောက်ပဲစိုင်းနေမဟုတ်ဘောเนาะအထဲမှာကျွန်တော်တို့လီထောင်းရတော့အထဲမှာလည်းအကောင်လုံးစိုင်းနေပါတယ်เนาะโอเคตาสวยชินงี้จีนโนเลไล่ลอกซาจีจายเอาเนาะอกุโลမျိုးจนเยวีโดเลกอนเนที่ลายะอะเบเรชินงี้จีนโนกอนลองโกอตูเจซุเตมันเนบะพี่รอตกุมาจินากะไลค์เชฟอลโลลอกเรเปบาโลตองสู่ชิมาเรบะนาววีโดเตมเปียนซอมเนาะชินงี้จีนโนตะตา